ကျွန်တော်ဒီနေ့ဘူးခဲပေါ့နော်အချိန်အကြာဆုံးပေါ့ကျွန်တော်တို့ဟိုဒီလိုခကြီးထဲမှာဂျီမေးပေါ့အီးမေးဒီတနည်းပြောရင်ဂျီမေးတနည်းပြောရင်အီးမေးလိုခကြီးထဲမှာဂျီမေးအကောင့်တစ်ခုရှိတယ်မှာလေအဲ့တော့ကျွန်တော်အချိန်အကြာဆုံးကနေစပြောပါမယ်နောက်ဗီဒီယိုဖိုင်နေမှာတော့တစ်ဆင့်ချင်းကြီးပေါ့ဂျီမေးနဲ့ဂျီမေးကိုကျွန်တော်ဒူစတက်ခံမယ်ဂျီမေးကစာပြီးခံမယ်ပြီးရင်ဂျီမေးနဲ့ Facebook ဖွင့်မယ်အဲ့တော့အဲ့ Facebook မှာကျွန်တော်တူစတက်ခံမယ် Facebook အကောင့်ဘယ်လိုဖွင့်မလဲ Facebook အကောင့်ဘယ်လို delete လုပ်ပြရမလဲမသုံးချင်တဲ့အချိန်မှာဒီကြားထဲမှာ Facebook ရဲ့ problem လေးပေါ့ error လေးကျွန်တော်ဘယ်လိုဖြေရှင်းရမလဲဘယ်လိုလုပ်ရမလဲ Facebook အသုံးပြုနည်းဆိုတာကအသုံးပြုရတော့မခက်ဘူးပေါ့လေနော်အဲ့တော့ဘယ်လိုကိုယ်တိုင်အကျိုးရှိအောင်အသုံးပြုရမလဲပြီးရင် YouTube ဘယ်လိုသုံးမလဲ YouTube ဘာလို့သုံးတင်တယ်လဲပြီးရင် computer basic ပြီးရင် Kai Master ပေါ့ဒါဖုန်းနဲ့ဆိုရင်ကျွန်တော် laptop နဲ့ဆိုရင်ကျွန်တော်တို့ power data ပြီးရင် photoshop အသုံးပြုနေကျွန်တော် logo လှလှလေးလှလှလေးဆိုတာထက်ပေါ့ကျွန်တော် use ရှင်းတဲ့ logo လေးဆွဲမယ်ဘာလို့လဲဆိုတော့ကျွန်တော် logo ကအရင်ဟိုဟာဖြစ်နေမှမလုပ်ဘူးလေအဆင်ပြေတဲ့ logo လေးဆိုတော့အဆင်ပြေအဲ့တော့တခြားပေါ့ Word Microsoft Excel ကျွန်တော်လူတယောက်မှာပေါ့ကျွန်တော်ဒီဘက်ခင်မှာပေါ့လူငယ်အနေနဲ့တိနဲ့တိထိုက်တဲ့ software အသုံးပြုနေတော်တော်များများကိုနောက် tutorial လေးမှာတော့ view file လေးမှာတော့ကျွန်တော်လုပ်ပြပါမယ်ဒီမှာကတော့ကျွန်တော်ဒီ Gmail ပေါ့ Gmail account တစ်ခုရှိရင်ကျွန်တော်တို့လုပ်ရတယ်အများကြီးပါအဲ့တော့ Gmail account ဖွင့်ပြီးရတယ်ပဲဆက်ပြောနိုင်မယ်အဲ့တော့ကျွန်တော်တို့အဲ့တော့ဒီတို့ဖုန်းနဲ့ဖွင့်တဲ့အချိန်မှာပေါ့လေဟို laptop နဲ့ဖွင့်တဲ့အချိန်ကတော့အရှင်းနဲ့ကျွန်တော် browser ထဲရဖွင့်အောင်မယ်လို့ပေါ့ laptop နဲ့ဖွင့်တဲ့အချိန်မှာဆိုဒီလိုပေါ့ browser နဲ့ဖွင့်အောင်မယ်ဖုန်းနဲ့ကကျွန်တော် setting နဲ့တွေတွားလို့ရတယ်တချို့ကကျွန်တော် setting နဲ့တွားဖွင့်အောင်လွယ်တဲ့အတွက် setting နဲ့တွားဖွင့်တယ်ကျွန်တော်ကအဲ့လိုပေါ့ကျွန်တော် video file လေးမှာဟိုကြည့်ရအချိန်မှာပေါ့လေဟိုနည်းနည်းတော့လေးရှည်နေလိမ့်မယ်ဒါပေမဲ့လို့ဟိုဒါနဲ့ဒါဖြစ်တယ်ဒါနဲ့ဒါမဲ့ဟာဒါနဲ့လို့ဒါမှဖြစ်တော့ဦးဆိုရင်ဘာလို့မှမသိတော့အဲ့တော့အားလေးပါကျွန်တော်တခါရေးပြောမှဖြစ်တဲ့အတွက်ကျွန်တော်ရဲ့ video file လေးကနည်းနည်းတော့ကြာနေမယ်ဒါပေမဲ့တခါနားထောင်ပြီးလို့တခြားတီးသွားရင်နောက်ဘလိုပဲဖုန်းဖွင့်ဖေးရတယ်ပဲဖုန်းဖွင့်အဆင်ပြေသွားပါလိမ့်မယ်အဲ့တော့အမြင်တော့လုပ်ပြီးပါမယ်အဲ့တော့အခုကျွန်တော်သုံးတာ Oppo ဖြစ်တဲ့အတွက် Oppo မှာဘလိုဖွင့်မလဲနော်အဲ့တော့ setting နဲ့ဟုတ်သွားပါ setting ကတော့အခုကြိုက်သလိုသွားဖေးရနေပဲသွားသွားပါလိမ့်နော်ဒီမှာကျွန်တော်တော့ setting နဲ့ဒီလိုသွားလိုက်ပါတယ်အဲ့တော့ကျွန်တော်အဓိက setting နဲ့ဟိုရောက်သွားပြီးဆိုတာနဲ့ကျွန်တော်ဖုန်းတစ်လုံးနဲ့တစ်လုံးမတူဒီမှာပေါ့ကျွန်တော်ဆိုအကောင့်အဆင့်အာ Google Okay အဲ့တော့ကျွန်တော်က Google အကောင့်ဖွင့်ပါဦးဒီကျန်တဲ့အကောင့်လေးဝင်ပြီးတော့အဲ့တော့ Google ကိုပဲတိုက်ရိုက်ဝင်လိုက်ပါမယ် Gmail ဆိုတာ Google Mail ပါပဲ Gmail ဆိုလည်းအတူတူပဲ Google Mail လည်းအတူတူပါပဲအဲ့တော့ဒီမှာကျွန်တော်ဘာမှမရှိသေးဘူးအကောင့်အဲ့တော့ဒီအပေါ်မှာ sign in တဲ့ do you are Google account အဲ့ဝင်လိုက်ပါမယ်ဒီလိုင်းမကောင်းရင်တော့နည်းနည်းကြာပါမယ် Okay အဲ့မှာကျွန်တော်ဒီမှာပေါင်လေးကြာလာနော်ဒီကောင်လေးဒီကောင်လေးကကျွန်တော်တို့မှာအရင်မှာရှိပြီးသားဆိုရင်ဖုန်းထဲကို add လုပ်ဖို့အတွက်ဒါကြာလာတဲ့ပေါင်လေးပါကျွန်တော်မရှိသေးဘူးအဲ့တော့ကျွန်တော်တို့ကဖွင့်နေဖြစ်တဲ့အတွက်ကျွန်တော်က create account လုပ်ရပါမယ်ဒီမှာ PayPal အောက်တောင်းလေးမှာပေါ့လေနော်အဲ့မှာအဲ့တော့ create account လုပ်လိုက်ပါပြီးရင်form my chain and form my set form my set ပဲပေါ့ဒီအပေါ်ဟာလေးပဲရေးမယ်ကျွန်တော်တို့ကျွန်တော်ဖွင့်ပါနေအဲ့တော့ form my set ပေါ့ okay form my set အဲ့မှာ first name last name လာပါပြီ first name last name okay အဲ့တော့ကျွန်တော်ဒါ setting နဲ့ဖွင့်ပြီနော်ပြီးရင် browser ထဲကဖွင့်ဖွင့် setting နဲ့ဖွင့်ဒီနေရာကိုအတူတူရောက်သွားမှာဖြစ်တဲ့အတွက်ကျွန်တော်ဒီဟာကို home key နဲ့ထွက်လိုက်မယ်ဒီမှာ browser လေးနဲ့ညီပြီးတော့ကျွန်တော်တို့ဖွင့်နေလေးပါတစ်ခါလေးပြောချင်လို့ပါအဲ့တော့ကျွန်တော်တို့ Chrome ကတောင်းထားတင်ပါတယ်ဘာလို့လဲဆိုတော့ Chrome ရှိတဲ့နည်းဘာလို့လဲဆိုတော့ကျွန်တော်နောက်လာမယ့်ဟာတွေတော်တော်များများဒီ Chrome ရှိရဆိုရင်ကျွန်တော်တို့ဥမာ Facebook က video download ချရပဲဖြစ်ဖြစ် YouTube ကဒီ video download ချရပဲဖြစ်ဒီ Chrome လေးရှိရင်အကုန်လုံးလုပ်ရတယ်တခြား software သုံးရမလို့အာဖြစ်တဲ့အတွက်ကျွန်တော် Chrome လေးကိုမရှိဘူးဆိုရင်လည်း Google Play Store ပေါ့ Okay Play Store ကနေပြီးတော့ဒီမှာ Play Store ကနေပြီးတော့ကျွန်တော်သွားတောင်းထားပါ Sign in လုပ်ခိုင်းပါလေကျွန်တော်အကောင့်ဖြတ်ထားတဲ့အတွက်ဒါ download မပြတော့ဘူး
အဲ့တော့ခရုံးထဲဝင်မယ်အဲ့မှာကျွန်တော်ဂူခဲလို့ရလာ G O O G M E Okay ဂူခဲလို့ရိုက်ပြန်တယ်အဲ့မှာပေါ်လာတဲ့ဂူခဲကိုနှိပ်ပြီးစာနဲ့ကျွန်တော်တို့မှာ sign in ဆိုတာလေးပေါ့ဒီအပြာပေါက်လေးနဲ့နော် sign in ညာဘက်တောက်လေးမှာအဲ့ကောင်နှိပ်လိုက်ပါဟုတ်တော့ကျွန်တော်ဒီမှာ Google အကောင့်ဝင်မထားဘူးလေ Okay ခဏအားလာပြီနော်ဒါအမြန်မာလို့ဖြစ်နေခဏတော့လည်းဒီမှာ email ဘာဖြစ်냐ဖြစ်မြန်မာနဲ့အချင်းထိုင်ရင်မြန်မာနဲ့ပေါ့ခဏလေး auto translate ကိုကျွန်တော်ဖြုတ်လိုက်မယ် English လို့ခဏနဲ့တူသွားအောင်လို့ဟော sorry ဒီအောင်ပါ English ပေါ့အဲ့တော့ခဏတော့ကျွန်တော်ဘယ်ကသွား Okay ပါကွာ Okay ဘယ်ကသွားဖုန်းအတူတူပဲဆိုတော့ပြောချင်တာပါပုံမှန်ကျွန်တော်ရှိပြီးသားဆိုဒီမှာ email ဒါမှမဟုတ်ဖုန်းနံပါတ်တဲ့ဒါဖုန်းနံပါတ်ဒါပေမဲ့ကျွန်တော်ကအသိပ္ပံမှာလေဒီမှာအကောင့်ဖွင့်ရန်တဲ့ပုံမှန်ကျွန်တော်တို့အဲဒီမှာအကောင့်ဖွင့်ရန်တဲ့ဒါပေမဲ့ to create an account English လို့ဆိုရင်ပေါ့ဒါပါမြန်မာနဲ့ပြောင်းလိုက်ဒီဘယ်ဘက်တောင်းလိုက်မှာခဏတော့လေမှတ်မိလိမ့်မယ်ခဏဘယ်ဘက်တောင်းလိုက်မှာအဲ့တော့အကောင့်ဖွင့်ရန်ဆိုတာလေးနှိပ်လိုက်အဲ့တော့ကျွန်တော်ဤလုပ်ငန်းကိုစီမံရတဲ့ကျွန်တော်အတွက်ကျွန်တော်အတွက်ပါဒါပေမဲ့အင်္ဂလိပ်လိုလေးပဲသွားလိုက်တာကောင်းပါပဲနော်အင်္ဂလိပ်လိုဖြစ်မြန်မာလိုဖြစ်ပေါ့မြန်မာလိုစင်းတော့အကုန်ရှင်းတယ်ဒါပေမဲ့အင်္ဂလိပ်လိုပေါ်ရဲ့အချိန်မှာတချို့ auto convert ဒီဟာလေးမတက်တဲ့အချိန်မှာအဆင်ပြေအောင်လို့ကျွန်တော်အင်္ဂလိပ်လိုလေးပဲသွားမယ် first name မှာကျွန်တော်တို့ပေးခြင်းတဲ့ account ရဲ့နာမည်ပေါ့ဒါကြီးကကျွန်တော်တို့ဟို Gmail ရကျွန်တော်လိုအပ်တဲ့ညာပဲဆွဲသုံးပါဆိုတော့ကျွန်တော်အဲ့လောက်ရှုံးမရှိဘူးအဲ့တော့ကိုယ့်ရဲ့နာမည်ပဲပြပြပါပြပြခဲ့ပါဘာလို့ဆိုတော့ဟိုနောက်ကျမှတချို့ကျွန်တော်တကယ်သုံးမဲ့ဟာနဲ့မှကျွန်တော်ပြင်လို့ရတယ်အဲ့တော့ first name ကျွန်တော်ကဟိုကျွန်တော်ဟိုကျူတူရဲ့ shop ပြလို့လွတ်တယ်ကျွန်တော်အဆင်ပြေနာမည်လေးပြလိုက်ပါမယ် top.song last name က top ECH အဆင်ပြေ happy ဘာပဲရတယ်ဘာပဲမရတာဒီအောက်မှာဒီမှာသူကတခါလဲနံပါတ်ရှာပြရနော် top song top dash တဲ့ကျွန်တော်အဲ့ကြားထဲမှာ top song ကျွန်တော်ရဲ့ Google account ဟိုပေါ့နာမည်လေးပေါ့ Google sorry YouTube account နာမည်လေး channel name လေးကိုပြလိုက်မယ် top song and top dash 2020လို့ပဲရိုက်လိုက်ပါမယ်အဲ့တော့ letter you can use number and dot the following are available တဲ့အဲ့တော့ဒီမှာကျွန်တော်ဥမာ top song and top dash 2020ဆိုတာရှိပြီးသားဆိုရင်ကျွန်တော်ကဒီမှာပေးလို့မရဘူးဗျသူကဒါတွေပေးလို့ရတယ်တဲ့ဒီမှာ top song and dot dash and top song and dot dash top song top song dot dash အထိုင်တော့ password ကြော်ရလိုက်ဝင်နေပါရဲ့တဲ့ sorry letter it is the only number or n ဆိုတာပါလို့ပါကျွန်တော်ဒါလေးထည့်လို့မရပါဘူးဖြုတ်လိုက်ပါအဲ့တော့ dot sound dot 2020 okay password okay ဒီမှာနီးနေဆိုရင်ကျွန်တော်အဲ့နာမည်ပေးလို့မရဘူးအဓိကနီးနေပါလို့လဲဒီတခု password ကျွန်တော်ရိုက်ဖို့အတွက်ရပါပြီဆိုရင်ဟိုနီးနေဆိုရင်ဒါတရားထားလို့မရဘူးအဲ့တော့ကျွန်တော်ဒီနာမည်လေးကိုချိန်ပေးပါသူပေးတဲ့ဟာလည်းထားလို့ရပါတယ် password ကျွန်တော်ထားခြင်းနဲ့ထားလိုက်ဒီမှာကျွန်တော်တို့1234အဲ့အိမ်မှာပြောချင်တာက password မှာကျွန်တော်တို့ကဒီလိုပေါ့ဒီခဏပါမယ်စလုံးပါမယ်ဒီလို app တို့အဲ့လို sign လေးလည်းထည့်ပေးပါအဲ့မှာသူကကျွန်တော်တို့ password ကိုအလွယ်တကူမြင်ရမှာအဲ့တော့အဆင်ပြေရထည့်ပါဒီ keyboard ဘွယ်ကအကုန်ထည့်လို့ရတယ်ပြန်ရိုက်တဲ့ချိန်တော့မှတ်ထားပါနော်ကျွန်တော်ကတော့1 2 3 4 okay ကျွန်တော်အနည်းဆုံး10လုံးထားရမယ်တဲ့အနည်းဆုံးခဏဖြစ်ဖြစ်စလုံးဖြစ်ဖြစ်ဘာဖြစ်ဖြစ်ရှင်းလုံးထားပါအဲ့တော့1134 QWER โอเคရလာလို့ကြောကြည့်မယ်โอเคရပါတယ်โอเคဒါတော့အဆင်ပြေရထားလိုက်ကြနော်ကျွန်တော်ပြန်ပြင်လိုက်မယ်โอเคပက်ဆော့ရက်ပြီးသွားရင် to be continuous ဒီမှာ sorry ဒီမှာ to be continue အောက်မှာโอเคအားလေးနှိပ်လိုက်နော်အဲ့မှာ to be continue နေတဲ့အချိန်မှာတခါကျရင်ကျွန်တော်တို့ပေးထားတဲ့ဟာတွေ password တွေဘာတွေအဆင်မပြေတဲ့အချိန်မှာကျွန်တော်ဒီအဆင့်ကိုရောက်မတော်ဘူးဗျ။ဖ
phone number to confirm your phone number. General phone number ne down mare. Ajin no lo chano lo phone number ma down ya. Aku no pai ni ma yan mya la ya chi ma tru ye policy de security ya chano phone number down mare. Phone number ne phun pi ya mare. Ka lo phone number di ma ma ya pu so chano lo lo bo recovery gmail lo ba down mae. Tha le ba lo belo wa phi di phone number down le sin o yak ma be. A lo di ma phone number down mi. Di ma di phone the ma phone number yai thae mae. เออจนพ่อหน้าบักก็3969 ตรงๆๆตรงเนี่ยโอเคเอามาทูวีคอนติเนียร์นี่เลยป่ะเนี่ยนะเดี๋ยวดูโลเว้ยต่อมาเว้ยทูวีคอนติเนียร์โอเคไอ้มาจนเราเว้ยโทรศัพท์จนเราเทเลยโทรศัพท์กูจนเราอันดาบริฟิเคชั่นโกดจนเราเนี่ยโทรศัพท์กูยกไปเลยมั้ยจนเราโทรศัพท์มันเนี่ยส่วนป่ะเพียงเดี๋ยวเสร็จป่ะโทรศัพท์มันมั้ย ขาจังก้มยกแล้วอะไรโฟนนัมเบอร์มันรู้ป่ะกูชอบติดคนติดตรงๆๆเนี่ยโอเคจนเราขอมาอยู่เลยไลน์ก็ไม่มาเลยคุณงาตรงเนี้ยเนี่ยงาที่มาเนาะบอกมาเนาะเวลาตรวจเนาะที่มาคูเกียสิบอกคุณงาตรงเนี้ยเนี่ยงาโอเคไอ้มาเยอะเลยป่ะคุณงาตรงเนี้ยเนี่ยงาโอเคพี่เอ็นดูคอนเฟิร์มคอนเฟิร์มแล้วเดี๋ยวสักทีกูก็ จนเราเทไลเดอร์พูดมาโกเว่พูดเลยใช่ถ้าเราเด็กงั้นสิเราอยากได้มาคอนเฟิร์มเลยนี่เลยป่ะโอเคถ้าสิจนเราเอาของเราอยากได้เนาะไอ้มาจนเราดีตะเกียร์รู้บ่ที่อะไรอะตะเกียร์เราพาเทปไปเลยป่ะตะขาเลยไอ้มาจะซีอีเมลแอดเดรสเด้อเราตัวตะเกียร์รู้จนเรารู้ยัง ဒီဂျီမေးပေါ့လေတခုခုဖြစ်ခဲ့တယ်ဆိုရင်ဒီပေါ့လေးရနော်တခုခုဖြစ်ခဲ့တယ်ဆိုရင်ဟိုဆက်တယ်လို့ရအောင်ပေါ့ရီကဗာရီအနေနဲ့ထားလိုက်ရတယ်အဲ့တော့ကျွန်တော်တို့ရှိကဲကြော်ကြည့်မယ်နော်ဘာလို့ဆိုတော့ဟိုမရှိလို့ဖွင့်ရတာများလဲဆိုတော့အဲ့အဆင့်ကိုကြော်ကြည့်မယ်ရမရဘူးနော်ဆယ်လနှစ်ဒီကောင်ကနှစ်ဖြစ်မယ်အဲ့တော့ကျွန်တော်တို့ရဲ့မွေးတက်ကြတဲ့ပေါ့ ဟာဇန်နဝါရီမြန်တီဟာဒီရဒလာထံကိုကိုဇက်တေလို့ပဲကျွန်တော်ယူလိုက်မယ်နော်ပြီးရင်စက်ကမေဟူမန်ထားပါမင်းနဲ့ဟူမန်လို့ပဲပြောလိုက်ပါလားအောက်ကဟာတော့ရေလို့မရသေးဘူးတဲ့တခုခုပေါ့ဖြစ်နေခဲ့အဲ့တော့မေးကိုယူလိုက်ပဲကျွန်တော်ကတော့အဲ့တော့ဒီမှာ to be continue okay ဆက်နေလိုက်မယ်နော် ကြည့်ရပါတယ်ခဏနွားနေရာမှာပေါ့လေခဏကျွန်တော်ဂျီမေးရိုက်ထည့်တင်နေဆိုခဲ့လို့ကျွန်တော်ကဂျီမေးရှိပြီသားချီဆိုရင်ပေါ့အဲ့ဒါလည်းကျွန်တော်ဂျီမေးဒါလည်းကျွန်တော်ဂျီမေးကျွန်တော်လိုအပ်ချက်ရနှစ်ခုဖွင့်ခဲ့ရဆိုရင်အဲ့နေမှာထားမိတယ်ဘာလို့ဆိုဒီဂျီမေးမှာပြဿနာတစ်ခုတက်ခဲ့ရင်ကျွန်တော်ရီကဗာရီအနေနဲ့ဒီအဲ့ဂျီမေးကိုကော့ပို့ပေးလိမ့်မယ်လေဗန်လို့စဖွင့်တဲ့သူတ
recipe ကို comment ဆေးပါညာအားရနောက်မှကျွန်တော်ရှင်းပြမယ်အခု Google account ဖွင့်လာဖြစ်တဲ့အတွက်ကိုဖွင့်အောင်ပဲပေါ့ to participate okay ညာအဲ့တော့ဒီအောင်လေးကိုအပေါ်ဆွဲတင်လိုက်ပါဘောဆွဲတင်လိုက်ပါပြီးရင် I agree ဆိုတာလေးပါနှိပ်လိုက်ပါဒါရီကမလိုဘူးမဟုတ်လိုတယ်เนาะဖတ်ဖို့ I agree so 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 မြန်မာနိုင်ငံကြီးဝင်သွားဖြစ်တဲ့နောက်ဗီဒီယိုဖိုင်လေးဒီမှာကျွန်တော်တို့ဒီကူဂျီမေးကို2 step flow ခံမလဲဆိုတာလေးကျွန်တော်ထပ်ပြီးပြောပြပါမယ်
အဲ့တော့နည်းနည်းလေးတော့ဂျီမေးရှိရတဲ့ကျွန်တော်ဘာတွေသုံးလို့ရလဲဆိုတာလေးကျွန်တော်တစ်ခါတည်းရလိုက်မယ်နော်အဲ့တော့ကျွန်တော်ဥမာ YouTube သုံးမယ်ပေါ့ Y O U T U P E YouTube ရိုက်ချလိုက်ရှာလိုက်နော်ဒီ browser တော့ကောင်းသုံးတတ်မှာလို့ထင်ပါတယ်ဒါပေမဲ့မသုံးတတ်ဘူးဆိုရင်နောက်မှာပဲကျွန်တော်ဆက်ပြောပါမယ်ဒါကကျွန်တော်ကခေါင်းစဉ်နဲ့အကြောင်းအရာနည်းနည်းလွှဲချော်နေရတော့ပါအဲ့တော့ဒီမှာပေါ်ဆုံးပေါ်လာတဲ့ဟာလေး YouTube ဆိုတာလေးကိုနှိပ်လိုက်ပါโอเคအမှဒီမှာ server လေး server လေးเนาะအဲ့ကိုနှိပ်လိုက်အဲ့မှာကျွန်တော်တို့ဥမာကျွန်တော်ရဲ့ဟို channel လေးကိုရိုက်ချကြည့်မယ် TOP SOMG TOP DECA အဲ့တော့ပြောချင်တာဒီမှာကျွန်တော်ဘာလို့ top sound and top touch လို့နာမည်ပေးထားတယ်ဆိုတော့ဟာပေါ့ဟိုတခြင်းဘာတော့ဘုံပေါင်းတခြင်းထားအောင်ကျွန်တော်တို့လေးလာတော့ပို့ပြီးတော့စိတ်ပြလက်ဖြစ်တာပေါ့အဲ့ထက်လေးနှစ်ဖာလည်းပြောပေးထားတာတော့နောက်မှပြောပြန်အဲ့မှာဒီမှာ set ဆိုရဟာလေးဒါဖုန်းတစ်လုံးနဲ့တစ်လုံးတော့ဒီမှာပုံနော်ဟို sorry ပါဒီမှာဒီအောင်တော့အစိမ်းလေး set အဲဒီကောင်လေးကိုနှိပ်လိုက်တချို့လဲ enter ပေါ့ဗျာတချို့လဲ set ပေါ့အလေးကိုနှိပ်လိုက်ပါရှာတာပေါ့ဒီကအဲ့မှာရှာတဲ့အချိန်မှာဒီမှာ top sound and top dash 37 video တခါကျအဲ့လိုပေါ်မလာတာဟုတ်ဗျာအဲ့လိုပေါ်မလာတဲ့ဒီညာဘက်ကဒီတောင်လေးမှာ type ဆိုရဲအောက်မှာ channel ဆိုတာလေးတည်တဲ့ channel ကြီးတည်တဲ့ရှာမယ်ပြင်ဒီမှာ apply လေးနှိပ်လိုက်အဲ့ဒါကတည်းကအဓိကကကျွန်တော်ဟိုဟာတွေပဲဒီ channel တွေပဲရှာတာပေါ့ထားလိုက်ပါအဲ့တော့ကျွန်တော်ဒါဘာလုပ်လဲလဲဆိုတော့ကျွန်တော်ဒီမှာ subscribe ဆိုတာလေးရှိရတယ်အဲ့တော့ဒီ gmail ရှိရတဲ့အတွက်ကျွန်တော် subscribe ကိုတက်နှိပ်လို့ရတယ်တကယ်လို့ကျွန်တော် gmail ကဒီအထဲမှာဝင်မှာလို့ဆိုဒီ subscribe ကိုနှိပ်တဲ့အချိန်မှာ sign in ဆိုတာလေးပေါ်တယ်အဓိကကျွန်တော်တို့ gmail 300ကျပ်ရအကျိုးကျေးဇူးอ่ะအဲ့လိုပေါ့ဒီ subscribe နှိပ်ထားတဲ့အတွက်ဘာရလဲဆိုတော့ဒီ subscribe နှိပ်ထားတဲ့အစဉ်ကျွန်တော်တို့ဟိုဘယ်လိုပြောရမလဲဒီ subscribe နှိပ်ထားတဲ့ကျွန်တော်နောက်ထပ်တင်မဲ့ video တွေကို notice တက်တက်ပြီးတယ်အာဒီ channel ကတော့ဒါလေးတော့တင်လိုက်ပါပြီဟိုကိုစိတ်ဝင်စားရင်ဝင်ကြည့်ပေါ့စိတ်ဝင်စားရင်ဖယ်လိုက်ပေါ့အဲ့ဒါအကျိုးကျေးဇူးပါအဲ့တော့ okay ပါဒီလောက်နေပဲတော့အောင်ပေါ့နောက်မှ subscribe ဘယ်လိုပြရမလဲ channel ဘယ်လိုထောင်မလဲဘာညာနောက် video တွေမှာကျွန်တော်ဆက်လက်ပြီးတော့ရှင်းပြပါမယ်အားလုံးကျေးဇူးတင်ပါတယ်နားမလည်ရရှိရင်ကျွန်တော်ခဏရိုက်ထည့်လိုက်တဲ့ဖုန်းနံပါတ်ရှိပါတယ်အဲ့ဒါတစ်ခုဖြစ်တာဖြစ်ဒီလိုဖွင့်ရတာနဲ့မရတာဖြစ်ဖြစ်တဲ့အဲ့ဒါ right အဖုန်းနံပါတ်ကိုဆက်မေးနိုင်တယ်လို့ကျွန်တော်အောက်မှာ Facebook link လေးပေးထားပါမယ်အဲ့ link ကိုလည်း message ပို့ထားလို့ရပါတယ်ဖုန်းမကိုင်းခင်ရင်တခါရင်ဖုန်းလိုက်မမိတယ်လို့ပါခွေအားလုံးကျေးဇူးတင်ပါတယ်